मैसेरो मिंगला बा खम्या टीएच गेम या नि चूसु लाइ बारे दिने गा रो सीजन 60 रॉयल पास मा बा रे पा लामले ओके वीडियो को चाइने ताय लाइन शेयर ने कुनी पे जा बा औ नो वीडियो ले मसा के अयिन मा चनरो दी पोंग फौ रा कट ले नका अलगा जुरे नि बो ओके अयिन सों दी बेना तो ला ब्या दी कामा ले ने अकाउ ले 2 याव ले अय 2 याव दी हा ले ओ चनरो नै लाइ ब्या पी लो शिन बेना दी त्वे लोंग जा नि ले पिंगु ली ओ नै लाइ नै बी बी सों यिन नो दी मा ठा नै लाइ बो दा रो चनरो डगा या बा बे ဒါဆိုရင်ကျွန်တော်တို့နောက်တစ်ခါယူလိုက်မှာဗျာနောက်တစ်ခါကတော့ကျွန်တော်တို့ပြန်ထွက်ပြီးတော့ဒီဘေးနာဒီရွှေဖြုံလေးတွေ့လာဗျာဒီတောက်ဆောင်းဟာလေးအဲ့ဒါလေးကိုကျွန်တော်တို့ဝင်လိုက်ပြီးလို့ရှင်ဒီအဝါဒီရွှေဖြုံလေးပုံစံတွေ့လာအဲ့ဒါကိုနှိပ်လိုက်ပြီးရင်ကျွန်တော်တို့ဒီမှာ အားလုံးစားလုံးအကြီးနဲ့ပဲရေးရမှာနော်တကယ်လို့အဲ့ရွှေဖြုံကြီးပုံမပေါ်တဲ့လူတွေအတွက်ကြတော့သူရဲ့အပေါ်ကဒီစာအိတ်လေးတွေ့လားအဲ့စာအိတ်တွေဝင်ပြီးတော့တစ်ခုမကြံအကောင်လုံးလိုက်နှိပ်ပေးလိုက်ဗျာလိုက်နှိပ်ပြီးတော့โอเคဆိုတာလို့နှိပ်ပေးလိုက်ဗျာတစ်ခုမကြံနှိပ်ပြီနော်အဲ့ဒါတွေတစ်ခုမကြံအကောင်နှိပ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီအောက်မှာဒီရွှေဖြုံကြီးပုံစံပေါ်ပြီဗျ
ကျွန်တော်တို့အပီ30ကျွန်တော်ကတ်ကတ်ထိုက်ရပြခရရပြီဆိုရင်တော့စီစဉ်60မှာပါလာမဲ့စကင်နဲ့အကြောင်းသွားလိုက်ရအောင်ဒါတော့အပီ1မှာရမယ်အင်းစကင်ပေါ့ဗျာသူနဲ့အတူပဲအပီ1မှာကျွန်တော်တို့ဒီဒီပီဆိုတဲ့စကင်ကိုလည်းရမယ်ဗျမိုက်တယ်နော်ဒီတနက်စကင်ပြီးလို့ရှိရင်ကျွန်တော်တို့ဒီအပီ20မှာဒီဟဲမတ်အုပ်ထုတ်ရမယ်ဒီအုပ်ထုတ်ကတော့အန်ဂရီဘက်ပုံစံလေးနဲ့ပေါ့ Okay, နောက်တစ်ခုကတော့ကျွန်တော်တို့အပီ90ကျော်လို့ရှိရင်ဒီလိုပဲအဲ့စကင်ရမယ်ဗျာဒါကတော့သူရဲ့level 1 level 2 level 3အမျိုးအစားလေးနဲ့ရှိတယ်ဗျပုံစံလေးနဲ့မတူဘူးလေဒါအပီ90မှာဒီစကအဲ့စကင်ရမယ်ဗျဒီစကင်ပြီးရင်တော့ကျွန်တော်တို့ဒီအပီ100မှာဒီအပီ100အင်းကျွန်တော်ရမယ်ဗျအခုနကျွန်တော်ပြခဲ့တဲ့စကင်တွေကအလကားတော့မဟုတ်ဘူးเนาะကျွန်တော်တို့ဒီ UC 600နဲ့ဝယ်ပြီးတော့ machine ရိုက်ပတ်ယူစီချရနဲ့ဝယ်ပြီးတော့ကျွန်တော်တို့ဒီမက်ရှင်တွေလောက်လက်မဲ့ဆိုရင်ဗျာအခုနကျွန်တော်ပြခဲ့တဲ့စကင်တွေအကုန်လုံးအပိုင်ရပါတယ်ဗျာယူစီဝယ်ခြင်းကျွန်တော်တို့ဒီ OMG ဒိုင်းယူစီစတိုးမှာယုံကြည်စွာဝယ်လို့ရပါလားဗျာကျွန်တော်လည်းအဲ့ရနေမဲ့ဝယ်တာပါအလကားစကင်ရတဲ့နေရာတော့ရှိပါတယ်ဗျာကျွန်တော်တို့ဂိုးရောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအင်းကြီးစကင်အလကားရမယ်ဗျာမိုက်တယ်နော်ပရတီနာဆိုရင်တော့ကျွန်တော်တို့ဒီအုပ်ထုတ်ပါဗျာနောက်ပြီးကျွန်တော်တို့ဒီဒိုင်းမွန်ရောက်ပြီဆိုရင်တော့ဒီတနက်ရမယ်ဗျာဒီတနက်ကဒီ30စကင်လေးပေါ့ Reloading! No mercy! Nice shot! Cover me!
The blue team is in the lead. Target down. Expired. Reloading! Great! You're about to win! The blue team is about to win! Clear! Expired! Reloading! ကျွန်တော်ကစားတာကိုအစုံနှစ်ကြည့်ပြီးတဲ့မိတ်ဆွေတွေအားလုံးကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်เนาะကျွန်တော်လည်းဒီကစားတာလေးကိုကျွန်တော်တင်ချင်လို့ပါဗျာအဲ့ဒါကြောင့်ကျွန်တော်ဗီဒီယိုရဲ့ဟိုးနောက်ဆုံးမှာကျွန်တော်ညှက်ထားတာပါမိတ်ဆွေတို့ကြည့်ချင်လို့ရှိရင်လည်းဆက်ကြည့်လို့ရအောင်တကယ်လို့မကြည့်ချင်ဘူးဆိုရင်လည်းကြော်ရလို့ရတာပေါ့ဗျာလိုက်ကတော့လွှင့်နေတာပေါ့ဗျာလိုက်လွ